ကျမတို့ဟာရှင်ဘုရင်ဖြစ်ခေါ်ခြင်းခံရတယ်။ရှင်ဘုရင်ဖြစ်ဘုရားသခင်အယိုက်အယားယေရှုခရစ်တော်အားဖြင့်ပြန်လဲအံ့နှံ့ပြီးဖြစ်တယ်။ဒါပေမဲ့လည်းကြုံစိတ်တဲ့ရှိတဲ့ရှင်ဘုရင်ဖြစ်နေသေးတယ်ဆိုရင်တော့ကျမတို့ကလူတွေကိုကောင်းကြီးဖြစ်စေရမယ်အစကျမတို့အားဖြင့်ဘုရားရဲ့နိုင်ငံတော်ဟာကောင်းကြီးဖြစ်ရမယ်အစမွေနောက်ပြီးတော့ဒုက္ခပေးတဲ့သူတွေဖြစ်လာနိုင်တယ်ရှောလူကသူကြောက်ရွံ့နေသူကြောက်တာဂေါလိယကိုပဲကြောက်တာမကောက်ဘူးဖိလိသိလူတွေပဲကြောက်တာမကောက်ဘူးသူတိုင်းပြည်ရဲ့ဣသရေလလူတွေပဲကြောက်တာမကောက်ဘူးသူနေရသူများလူသွားမှလည်းသူကြောက်တယ်ဒါဝိတ်ကသူနေရလူသွားမှကြောက်တယ်ချိုးလိုလူတွေလည်းသူများတွေအောင်မြင်တာကိုကြောက်တယ်သူများတွေကိုထပ်ပို့ပြီးကောင်းကြီးခံစားရတာကိုကြောက်တယ်။သူများအိမ်ဝင်လာရင်အလိုလိုကြောက်တယ်။သူများဘုရားသခင်ပို့သုံးရင်အလိုလိုကြောက်တယ်။အဲ့ဒါဘာလဲ?ရှင်မြင်စိတ်တတ်မရှိရ။ရှင်မြင်စိတ်တတ်ရှိတဲ့လူတွေကကြောက်စရာမလို။သူ့ကိုလည်းဘုရားကောင်းကြီးပေးတယ်လို့ငါ့လည်းဘုရားသခင်ကောင်းကြီးပေးနိုင်တယ်။ရှင်ငါဟာလည်းရှင်မြင်တယောက်ဖြစ်တယ်။ဘုရားသခင်ကငါ့ရဲ့နေပယ်မှာငါ့ကိုตา၍ချီးမြှောက်အောင်မယ်။ဘုရားသခင်ကငါ့ရဲ့နေပယ်မှာအမြင့်ဆုံးကိုပို့ဆောင်ပေးအောင်မှာဖြစ်တယ်။ Have a heart of king. ဒီနေ့ရှင်ဘုရင်တရားရဲ့နှလုံးသားမျိုးရှိစမ်းမှာဒုတိယအနေနဲ့ရှင်ကျွန်စိတ်တဲ့ရှိရဲ့ရှင်ဘုရင်ကိုကိုကိုအမြဲတမ်းမှာပုံးတယ်။ရှင်ဘုရင်တရားဟာသူ့မှာရှိတဲ့အရာကိုဖုံးထားစရာမလိုဘူး။သူ့မှာရှိတဲ့အရာပတ်ဝန်းကျင်ကောင်းကြီးဖြစ်စေဖို့ရဖြစ်တယ်။ Hallelujah. သူ့မှာရှိတဲ့အရာကဖုံးကွယ်ထားဖို့ရန်အတွက်ဘုရားပေးထားတာမဟုတ်ဘူး။တဲ့မှာရှိတဲ့အရာကလူတွေချို့တွေကတဲ့မှာရှိတဲ့အရင်ချင်းတွေကိုကျေးဇူးတင်ခြင်းမှတင်လိုက်မယ်။တဲ့မှာရှိတဲ့အရင်သွေးတွေကိုဂရုစိုက်ခြင်းမှလည်းစိုက်လိုက်မယ်။အချို့ဆိုရင်နားမလေတဲ့အတွက်ကြောင့်မို့လို့တဲ့ကိုတိုက်ခိုက်ရင်လည်းတိုက်ခိုက်လိုက်မယ်။ကိစ္စမရှိဘူး။ကိုယ့်ကိုဘယ်သူလဲဆိုတာသိတဲ့လူကပုံမနေ။ကိုယ့်ကိုဘယ်သူလဲဆိုတာသိတဲ့လူကကိုယ့်ကိုဖျားခင်ထဲ့ပေးထားတဲ့အည်သွေးတွေကိုပေါ်ထုတ်ပြီးအမြဲမပြတ်အသုံးပြုမှာဖြစ်တယ်။အာမင်။ဒီမှာဥဆောင်နိုင်တဲ့အည်သွေးရှင်ဥဆောင်ပါ။ဒီမှာဟောပြောနိုင်တဲ့အည်သွေးရှင်ဟောပြောပါ။ဒီမှာတခြင်းဆိုနိုင်တဲ့အည်သွေးရှင်ဆိုပါ။ဒီဖျားတဲ့နိုင်ငံတော်ထဲမှာတင့်ရဲ့အည်သွေးတွေကဖုံးထားဖို့ဖျားပေးထားတာမဟုတ်ဘူး။အသုံးပြုဖို့ဖျားသခင်ပေးထားတာ။ဒါပေမဲ့ your attitude တင့်ရဲ့စိတ်နှလုံးကအရေးကြီးတယ်။တဲ့စိတ်နှလုံးကကျွန်းစိတ်နှလုံးမဲ့ရှိရဆိုရင်တော့လုံးမမဟုတ်အချို့လူတွေအရေးချင်းတွေအများကြီးရှိပေမဲ့ဘာကြောင့်မလို့ဘာမှမလုပ်ဘဲနေနေရလဲသူတို့မလုံနိုင်လို့မဟုတ်အထဲထဲမှာကိုယ့်ကိုထိုက်တန်တယ်လို့မမြင်ဘူးအထဲထဲမှာကိုယ့်ကိုစိတ်ချမှုမရှိတော့အထဲထဲမှာကိုယ့်ကိုကိုဖျားသုံးမယ်လို့မမြင်လို့ဖြစ်တယ်ရှင်ဘုရင်တရားရဲ့စိတ်နေသဘောထားမျိုးရှိတဲ့ရှင်ဘုရင်ဖြစ်ပါစေကျွန်းစိတ်တဲ့ရှိရရှင်ဘုရင်အထဲမှာဘာရှိလဲဆိုရင်စင်ရဲ့ခြင်းစိတ်ဝိညာဉ်ရှိကျွံဆိုတာစင်ရဲ့တဲ့ဘဝနေလာတာလေစင်ရဲ့လို့ကျွံဖြစ်တာဟုတ်သူရဲ့ဘဝတောက်လျှောက်လုံးမှာသူကစင်ရဲ့ခဲ့အသက်ရှင်ရုံတမယ်ပဲသူကစားခဲ့ရတယ်တခင်နေလိုမျိုးအပိုသုံးတယ်ဆိုတာမရှိလုံလောက်ယုံမဲ့နေထိုင်ရတာအဲ့ဆိုရင်တဲ့ဟာရှင်ဘုရင်ဖြစ်ဖရားခန့်ထားတယ်အဲ့ဒီအတွေးခေါ်တွေကနေထွက်ဖို့လိုတယ်Hallelujah. အပေါ်ဆုံးကပတ်စံဖြစ်တယ်။ရှင်ဘုရင်စိတ်ဓာတ်မရှိတဲ့ကျွန်စိတ်ဓာတ်ရှိတဲ့ရှင်ဘုရင်တွေကလေ။မြဲတမ်းမှသူများနဲ့ပြိုင်ဆိုင်တယ်။သူ့ကြောင့်မလို့ငါကောင်းကြီးမရဘူး။အဲဆင်းရဲတဲ့စိတ်ဓာတ်ရှိ။တကယ်တော့ကျမတို့အတွက်ကျမတို့နေထိုင်တဲ့အတ္တတာ abundance life ဖြစ်တယ်။ abundance ဆိုပါလေလုံလောက်ကျွေးဝါတဲ့ကျွေဝါလုံလောက်ချင်းထဲမှာအသက်ရှင်ရတာလူတိုင်းအတွက်ကျွေဝါချင်းဆိုတာဖြစ်နိုင်တယ်အာမင်ယုံကြည်ခြင်းမဲ့ရှိပါကျွေဝါချင်းဘုရားခင်တဲ့ကိုပေးနိုင်တယ်နောက်ပြီးတော့စင်ရသားစိတ်တဲ့ရှိရလူကလေညှို့လင့်ခြင်းမရှိဘာမှကြီးကြီးမားမားမမျှော်လင့်ကျွန်တယောက်ကရှင်ပြန်ဖြစ်လာသူ့ရဲ့အတိုင်းပြူဘာမှမျှော်လင့်မှာမဟုတ်ဘာဖြစ်လို့လဲဘဝမှာ तू မှတစ်ခါမှမမျှော်လင့်ခြင်းဆိုတာမရှိခဲ့ကျွန်းတယောက်ကငါတနေ့ကြာလို့ရှင်ဆရာဝန်ကြီးဖြစ်အောင်လုပ်ပြီးအင်ဂျင်နီယာဖြစ်အောင်လုပ်ပြီးကဘာအလှပဆုံးအာခီတက်ချာဆောက်ဦးနေငါဆောက်ဦးမယ်လို့ကျွန်းတယောက်အိမ်မမတ်ဘူးဘူးသူ့မှာမျောလင်းချက်ဆိုတာမရှိအဲ့နဲ့သူရှင်ပြင်လဲဖြစ်လာရောသူဘလို့လို့အိမ်မကြီးကြီးမတ်တက်မှာလဲ
ဒီတဖျားခင်ဟာကျမတို့ကိုပြန်တက်မယ်အမေကျမတို့ကျွန်ဘဝမှာမျှော်လင့်ခြင်းလေမရှိခဲ့နတ်ဆိုးညင်းစေးတဲ့ဘဝမှာမာနရဲ့လက်ထဲမှာနေထိုင်နှုန်းကမျှော်လင့်ခြင်းဆိုတာကျမတို့မှာမရှိအကျိုးလူတွေကိုယ့်ကိုဘယ်လိုတတ်သိရမလဲပဲစဉ်းစားခဲ့ဖူးတယ်အကျိုးလူတွေဘယ်လိုအားငယ်မှုနဲ့ဘဝကိုနောက်ဆုံးနေ့ထိရောက်အောင်တွားရမလဲဆိုတာပဲစဉ်းစားခဲ့ဖူးတယ်မျှော်လင့်ခြင်းဆိုတာနားမလည်ခဲ့အမေဖခင်ခင်တင့်ကိုပြန်တင့်မယ်ဒီ agency နဲ့ငါ့ရဲ့ agency ကမတူဘူးဒီလိုပြောလို့ဖခင်ကမင်းတော်တော်ညံ့တယ်လို့ပြောချင်တာမဟုတ်ဘူးငါမင်းကိုပြန်တင်မယ် hallelujah ဒါကြောင့်ငါထန်လိုက်နီးခံမှာငါတင့်ကိုတင်ပေးမယ်ဖခင်မင်းဆိုပြန်တင်ပေးမယ်ရှင်ဘရင်တယောက်ရဲ့စိတ်ဓာတ်နဲ့ဘလို့မျောလင့်ခြင်းနဲ့တွားရမလဲဆိုတာပြန်တင်ပေးမယ်မျောလင့်ခြင်းနဲ့ယူပါယုံနေနဲ့အိမ်မက်တွေနဲ့ဘလို့တွားရမလဲဆိုတာတင်ပေးမယ်